ခုနတော့ကျွန်တော်video lesson 32ပေါ့နော်32မှာ logo design ဆွဲနေဆိုတော့Microsoft Word နဲ့ဒီကောင်လေးဆွဲပြခဲ့တယ်ပေါ့နော်အဲ့မှာကျွန်တော်ပြောဖို့မိသွားလေးကိုဒီ video မှာ32မရောက်ခင်မှာကျွန်တော်တစ်ချက်ပြောချင်ပါတယ်အမှ insert ထဲကနေဒီ what arc ဆိုတဲ့နေရာလေးကိုသွားပြီးတော့ဒီတိုင်းမပေါ်ခဲ့ဘူးဆိုရင်တော့ A ပုံစံလေးပဲပေါ်ရင်ပေါ့နော် A ပုံစံလေးဒီ effect ပုံစံလေးတွေပေါ်ရင်ဘယ်လိုလုပ်ပေးရမလဲဆိုတော့ဒီကောင်ကို save လုပ်လိုက်ပါ save as ကိုနှိပ်ပါပြီးရင်ကို save ခြင်းတဲ့နေရာမှာ save ပေါ့နော် save ခြင်းတဲ့နေရာ save ပြီးတော့အမှပုံမှန်ဆိုရင်တော့ဒီလိုဖြစ်နေပါလိမ့်ပဲ what document document file ပေါ့နော် extension docx ဖြစ်နေပါလိမ့်မယ်အဲ့ဒါကိုwhat 97 to 2003 document doc ဆိုပြီးတော့ပြောင်းပေးလိုက်ပါပြောင်းပြီးတော့ save လုပ်လိုက်ပါ save လုပ်ပြီးတော့ပြန်ဆွဲပေါ့နော်ဒီကနေဆွဲလိုက်ပါဆိုတော့docx ခုနကတော့97 to 2003 version နဲ့မလုပ်ဘူးဆိုရင်တော့အကုန်လုံးကို select လုပ်ပြီးတော့ group လုပ်လို့မရဘူးเนาะဒီ save လိုက်ပြီးဆိုရင်တော့ပြောင်းသွားတာတိလားဘယ်လိုပြမလဲဆိုတော့ကျွန်တော်လည်းဖြတ်ပြီးသွားပြီထင်တယ်ဗျဖြတ်ပြီးသွားပြီဆိုတော့အဆင်မပြေတော့ဗျဒီ video 32ရဲ့နောက်ဆုံးမှာတွေ့ရပါလိမ့်မယ်နောက်ဆုံးမှာကျွန်တော် save လုပ်တယ် save လုပ်ပြီးတော့ဆွဲထားတဲ့ logo ကပြန်ပြောင်းသွားပါတယ်ကိုဆွဲထားတဲ့အတိုင်းမဖြစ်ဘဲနဲ့တစ်မျိုးကြီးဖြစ်သွားတာတွေ့ရမှာဖြစ်ပါတယ်အဲ့ဒါကျွန်တော်အခုမှပြန်ပြီးတော့သတိရလို့ပေါ့နော် doc ဆိုတဲ့ extension file နဲ့ save ပေးပါ docx ဆိုရင်တော့ဒီ save လုပ်ရမှာမဟုတ်ပါဘူးအဲ့ဒါလေးကိုကျွန်တော်ကြိုတင်ပြီးတော့သတိပေးတာဖြစ်ပါတယ်ကိုဆွဲထားပြီးတော့ပြီးခါနေမှာအစနေပြန်ဆွဲရရင်တော့မတန်ဘူးပေါ့နော်အဲ့လိုဖြစ်သွားမှာဆိုလို့ပါ